အားလုံးပါမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒါစိတ်ဝင်စားစရာ Breaking News တွေကနေဒါ Paris Saint-Germain အသင်းရဲ့နာမည်ကျော် Superstar Leo Messi ကဘလို့ကောလာဟာလာတင်းနေနေပဲထွက်ထွက် PSG အသင်းမှာဆက်နေမယ်လို့ပြီးဆုံးဖြတ်လိုက်တယ်။အသက်34နှစ်ရွယ်ရှိတဲ့ Messi ကဒီနေ့ရာသီအတွက်မှာသူ့အတွက်ကစားမပွားအဆိုးဝါဆုံးခြေစွမ်းပိုင်းကိုကြာဆင်းခဲ့တဲ့အခြေအနေမျိုးပြင်းထန်လူကူမှာ3ဂိုးပဲသွင်းပြီးတော့ချန်ပီယံလိမှာ5ဂိုးနဲ့တရာသီလုံးမှာ8ဂိုးပဲသွင်းနိုင်တယ်။မက်ဆီလို100သီလုံးကို62ဂိုးတိသွင်းတဲ့ကစားမတစ်ယောက်အတူကဒီလောက်ထိအခြေအနေမျိုးဖြစ်ခဲ့တယ်။ဒါပေမဲ့သူ့ရဲ့ဖန်တီးမှုအတိုင်းသူ့ရဲ့ playmaker ပုံစံက different game ဖြစ်သွားတယ်။အထူးသဖြင့်ပြ PSG ကိုပြောင်းလာတဲ့အချိန်မှာမက်ဆီရဲ့ game က different game ။ဘာကြောင့်လဲဆိုခီလီယန်အမ်ပါပေကိုဥတည်ပြီးကစားရတဲ့ကစားကွက်မှာလီယိုမက်ဆီက supporting role ကိုပိုရောက်သွားတယ်။ဒီတော့ကဘာဆိုနာမှာ supporting role ပဲမယ်ဘာဆိုနာမှာသူ့ရဲ့ movement နဲ့ဘာဆိုနာအသင်းကသူ့ဘောပြန်ဆက်တက်လုပ်ပေးတာကသူ့အတွက်ဂိုးရနိုင်မဲ့ chance တွေရှိပေမဲ့ PSG မှာကဒါတိုက်စစ်ပိုင်းမှာနေမာကိုဖန်တီးပေးပြီးတစ်ဖက်ကခီလန်အပပေးကိုဖန်တီးပေးပြီးပြီးလီယိုမက်ဆီကအမြင်နဲ့သူတို့နှစ်ယောက်ရဲ့နောက်မှာပဲရှိတဲ့အခါမှာဂိုးရမဲ့ chance တွေကစားအစစရစရာသူတို့အတွက်ကန့်ဆိုးခဲ့တယ်ဆိုတော့လက်ရှိအချိန်ကလီယိုမက်ဆီတယောက်ပဲရစ်စင်ဂျာမိန်ကထွက်ခွာပြီးတော့အသင်းဟောင်းပဲဖြစ်ဖြစ်တခုခုကိုပြောင်းရွှေ့မယ်ဆိုတဲ့သတင်းတွေကိုမက်ဆီကညင်းလိုက်တယ်မန်တိုဒီဘိုဒီဘိုရပိုရဲ့အဆိုအရလီယိုမက်ဆီဟာဘာဆိုနာအသင်းကိုလည်းပြောင်းရွှေ့မှာမဟုတ်လို့သူ PSG အသင်းမှာပဲဆက်ရှိမှာဖြစ်ပြီးတော့ PSG အသင်းနဲ့ပဲနောက်ထပ်တရားသည်ဆက်ကစားသွားမယ်လို့ဆိုတဲ့ PSG ကသူ့ကိုပြောင်းလဲချက်များစွာအောင်မြင်မှုတွေရဖို့အဓိကခေါ်ခဲ့တာအဓိကနောက်တစ်ချက်က PSG ကလီယိုမက်ဆီကိုခေါ်တဲ့နောက်ချက်က2022ကာတာကမ္ဘာပလာပြိုင်ပွဲမှာအဓိကပရိုမိုလုပ်ဖို့အတွက်လည်းပါတယ်ဆိုတော့စူပါစတာတယောက်ရဲ့နာမည် brand ကိုတုံးပြီးတော့လုပ်မှာလည်းပါတယ်ဒီအတွက်ကြောင့်ခေါ်ပေမဲ့မက်ဆီကတော့သူ့ရဲ့ကောလာဟာလာသတင်းတွေအားလုံးကိုညှဉ်းဆန်ပြီးတော့လီယိုမက်ဆီတယောက်2022-23ရာသီကိုပဲရစ်စင်ဂျာမိန်နဲ့အတူပြင်သစ်လိမှာပဲရှိမယ်ဆိုတော့မက်ဆီရဲ့ဂိမ်းကပြတကယ်လို့ခီလန်အမ်ပါပေထွက်သွားခဲ့ရင်တေးကြတဲ့သူက PSG အသင်းမှာအဓိကပုံစံပြန်ဖြစ်လာမယ်။ဘာကြောင့်လဲဆိုတော့ကျွန်တော်အားလုံးသိထားတဲ့ခီလန်အမ်ပါပေဟာ PSG ရဲ့နံပါတ်1ကစားမှာဖြစ်နေပြီ။ဒါပေမဲ့လည်းသူကစားတဲ့ဂိမ်းပုံစံ PSG ရဲ့သူ့ရဲ့ဂိမ်းက different game ဖြစ်သွားတဲ့အခါဘာဆိုနာမလိုပုံစံမဟုတ်ဘဲနဲ့သူက supporting role ဖြစ်တဲ့အခါမှာသူ့ရှိကသွင်းကိုတွေအများကြီးမရခဲ့တာသူ့ကိုယ်တိုင်ကလည်းခြေစွမ်းပိုင်ကျတာလည်းပါတယ်အခုပြင်ပြင်သစ်လိက physical ပုံစံနဲ့ power game ပုံများတဲ့အခါမှာ Messi ရဲ့34နှစ်အရွယ်ရှိကစားမတစ်ယောက်တည်းအတိုင်းတာတူ struggle ဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့လည်း Leo Messi က PSG အသင်းမှာပဲဆက်နေပြီးတော့နောက်ထပ်တရားသည်ဆက်ရှိမယ်သူက PSG အသင်းကို200ဒီစာချုပ်နဲ့ပြောင်းရွှေ့လာခဲ့တယ်တကယ်လို့လိုအပ်ရင်နောက်ထပ်တရားသည်ထပ်ကစားရမယ်ဆိုတဲ့200ဒီနဲ့အပူတစ်နှစ်ထပ်ပေါင်းလာတဲ့စာချုပ်နဲ့ပြောင်းလာတဲ့အတွက်ကြောင့် PSG အသင်းမှာသူဆက်ရှိမှာဖြစ်ပြီးတော့သူ့ရဲ့ value ကိုသူပြရှိပြသွားမှာဖြစ်တယ်လို့ဆိုထားတယ်ဆိုတော့လာမယ့်ရာသီမှာ PSG ကနေမာကိုလည်းဆက်ထိန်ထားနိုင်ပြီးနေမာကလည်းအသင်းပြောင်းရွှေ့မှာမဟုတ်ဘူးလို့ဆိုတဲ့အချိန်မှာ Leo Messi ကလည်းအသင်းမှာဆက်ရှိမယ်ဆိုတော့နေမာမက်ဆီနှစ်ယောက်အသင်းမှာဆက်ရှိမှာဖြစ်ပြီးခီလန်အမ်ပါပေရှိဖို့မရှိဖို့မသေချာပါပဲလီယိုမက်ဆီတယောက် PSG အသင်းကစွန့်ခွာသွားမှာမဟုတ်ပဲသူ့ရဲ့စာချုပ်သက်တမ်းကုန်ဆုံးတဲ့အထိပဲရစ်မှာပဲဆက်ရှိမှာဖြစ်တယ်လို့ဆိုတဲ့အတွက်ကြောင့်မန်တူဒီဘိုရိုးရဲ့အဆိုအရဇီနီဒီဇီဒန်နဲ့မက်ဆီတို့လက်တွဲရမယ့်အခြေအနေဖြစ်လာနိုင်မယ်ဆိုတော့ဇီဒန်အတွက်ခရစ္စတီယာနိုရိုနယ်ဒိုနဲ့လက်တွဲခဲ့ပြီးတဲ့အချိန်မှာဒါတစ်ဖက်ကတော့ဒါဇီဒန်အနေနဲ့လီယိုမက်ဆီနဲ့ထပ်ပြီးလက်တွဲရမှာဖြစ်ပြီးတော့စူပါစတာဂုတ်နှစ်ယောက်ကိုလက်တွဲခွင့်ရမယ်ဒီကြားထဲမှာလေဗန်ဒေါစကီကိုတန်းလေးစင်နဲ့ရောင်းမယ်ဆိုတဲ့ဘိုင်မြူနီရဲ့သတင်းတွေကြောင့်ပဲခီလန်အမ်ပါပေထွက်သွားရင်လေဗန်ဒေါစကီနဲ့တရားချီတင်းကိုရောက်လာနိုင်ပွဲရှိပေမယ့်တစ်ဖက်မှာလည်းလေဗန်ဒေါစကီမှမဟုတ်ဘူးအစားထိုးအမ်ပါပေနေရာမှာအစားထိုးမဲ့သူလည်းတယောက်ယောက်ဖြစ်သွားနိုင်တယ်ဒါပေမဲ့တေချာတာတော့ကျွန်တော်တို့ရဲ့စူပါစတာမက်ဆီဟာဖီကာလာဒီလက်လုံးမှာဖီအားတန်တွေရင်ဆိုင်နေရပေမယ့်ဖယ်ရစ်မြို့ကိုစွန့်ခွာသွားမှာမဟုတ်ပဲဒီအသင်းမှာပဲဆက်နေပြီးတော့နောက်ထပ်တရားသည်နဲ့သူ့ရဲ့အကောင်းဆုံးပုံစံကိုရဖို့ကြိုးစားသွားမှာဖြစ်တယ်ဆိုပြီးတော့မန်ဒိုဒီဘိုရပို့မှာဖော်ပြထားပါပြီးတက်တင်နေတဲ့မက်ဆီရဲ့တရားသည်လုံးပေါ်ဖော်မန့်ပေါ်ဘယ်လိုမြင်လဲဘယ်လောက်ထိစိတ်ပြတ်စရာကောင်းပေမယ့်လဲသူဟာပြင်သစ်လိမှာဒုတိယရာသီမှာဘယ်လောက်ထိသူ့ရဲ့ခြေစွမ်းကိုပြန်မြင်ရမလဲကိုယ့်ရဲ့အမြင်လေးတွေကို comment မှာဝေမျှချက်ပေးကြပါလို့ကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမြည်